ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မြေတန်စင်းရဲ့ကျေးကျော်များရုပ်ရှင်အတွက်လောဘကြီးနေတဲ့မိုးပြပြမောင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။တယောက်ဆောင်မိုးပြပြမောင်ကသူ့ရဲ့ကိုယ်ပိုင်ထုတ်လုပ်ရေးဖြစ်တဲ့မိုးပြရုပ်ရှင်ထုတ်လုပ်ရေးကနေရုပ်ရှင်ကားကြီး၃ကားရိုက်ကူးထားတယ်လို့သိရပါဗျ။မိုးပြေရုပ်ရှင်ထုတ်လုပ်ရေးကနေရုပ်ရှင်ကားကြီး၃ကားရိုက်ထားတယ်။ရွှေအိုးငွေအိုးပြင်းရှံဖြူဒါမျိုးလားအမိုင်စာမြေတန်စင်းရဲ့ကျေးကျော်များဆိုတဲ့ကားတွေပါ။ပထမနှစ်ကားကတော့စင်စာကြပါပြီ။ရုံတင်ရက်စောင့်နေပါတယ်။မြေတစင်းရဲ့ကျေးကျော်များမှာမိုးပြေနည်းနည်းလေးပြန်ပြင်ဖို့ရှိပါတယ်။ပြင်ပြီးသွားရင်တော့အဲ့ဒီကားလည်းထွက်လာမှာပါလို့မိုးပြေပြေမောင်ကပြောလာပါတယ်။ဒါရိုက်တာကျော်စောလည်းအတွေးပုံရိပ်ရှိုက်ကူပြီးတော့လူမင်းနေတွင်နေတော့ကျော်ထက်စောခိုင်သိကြီးတက်မွန်နဲ့မိုးပြေပြေမောင်နဲ့ရှင်လတ်တော်ပါဝင်တရုတ်ဆောင်ထားကြတဲ့ရွှေအိုးငွေအိုးပြင်းရှံဖြူရုပ်ရှင်စကားကြီးကတော့မောင်နှမတငယ်ချင်းတွေနဲ့ရွာတလေးရဲ့တဘာဝကြကြရှင်ရမယ်ရုပ်ရှင်ကားဖြစ်ပြီးပထမဆုံးရုံတင်ပြမယ်ရုပ်ရှင်ကားလို့သိရပါတယ်။မြေတစင်းရဲ့ကျေးကျော်များကိုဘာကြောင့်ပြန်ပြခြင်းတဲ့အကြောင်းကိုလည်းမိုးပြပြမောင်ကအခုလိုပြောလာပါတယ်။မြေတစင်းရဲ့ကျေးကျော်များရုပ်ရှင်ကားကဒီတိုင်းတော့ပြလို့ရတယ်။ဒါပေမဲ့မိုးပြကိုယ်တိုင်ကလောဘကြီးနေတာမိုးပြထုတ်လို့ရေးကပထမဆုံးရိုက်ကိုထုတ်လို့မဲ့ကားဆိုတော့လေအကားဆုံးဖြစ်အောင်လို့ကိုအကောင်းဆုံးစူးစမ်းနေပါတယ်။အနုပညာသမားတွေအကုန်လုံးမှာတော့အာရကျင့်တတ်မှုရှိပါတယ်။စင်စာလေးတစ်ခုပဲ။စင်စာကမရတော့ဟိုဟာလေးနည်းနည်းဖြုတ်၊ဒီဟာလေးနည်းနည်းဖြုတ်နဲ့ဇက်ကလူရင်းကိုထင်တယ်လို့မရဘူး။အဲဒါကြောင့်ပါ။ပါဝင်တဲ့ဝါရင်အနုပညာသမားတွေစီကတော့အကုန်အပြည့်ရပါတယ်လို့မိုးပြပြမောင်ကပြောပါတယ်။မိုးပြကရုပ်ရှင်ထုတ်လုပ်ရေးစတင်မိတ်ဆက်ခဲ့စဉ်ကလူမိုင်းလို့အခေါ်ခံခဲ့ရပူတာကြောင့်ဒါနဲ့ပတ်သက်လို့လည်းမိုးပြပြမောင်ကအခုလိုပြောပါတယ်။အစိုးရမိုက်နေပြီလေ။အဖက်ဆယ်လို့တော့မရဘူး။ပရိသတ်ရှင်ကိုမိုးပြေထုတ်လို့ရေကကားတွေအများဆုံးရောက်အောင်ကြိုးစားနေပါတယ်။ရုပ်ရှင်ကားကြီးတွေဆိုရင်အများကြီးတန်းစီနေတာ။သူများတွေဆိုရင်နှစ်နဲ့ချီလို့အဲ့ဒီကြားထဲမှာမိုးပြေပရိသတ်အတွက်အများဆုံးကြီးလို့ရောက်အောင်ကြိုးစားနေပါတယ်။ကံညာရိယအပြင်လူကပါမတည်သေးတာတွေကိုဆရာတွေစီကနေသိအောင်လုပ်တယ်။ထုတ်လို့ရေနဲ့ပတ်သက်ပြီးနားလည်အောင်ကြိုးစားနေရတာတွေရှိတယ်လို့မိုးပြေပြေမောင်ကပြောပါတယ်။ထောက်လို့ရင်အနေနဲ့ကတော့မိုးပြေရုပ်ရှင်ကတကအရင်တင်လိုက်အောင်မယ်။တကတင်ပြီးတော့မှအခြေအနေကြည့်ပြီးထပ်လုပ်မယ်။ဘာလို့လဲဆိုတော့စောင်းရတဲ့ကားတွေအရင်ညတော့ဇလန်းကလည်းအသေးချာရွေးချယ်ရအောင်မယ်။ခက်ကလည်းအမျိုးစုံပြောင်းနေတာဆိုတော့လေစောင့်ကြည့်ရမှာပေါ့။ရိုက်ကူးရဲ့အနေနဲ့ကတော့နေမှာကမိုးပြေပရိသတ်တွေရှိတော့ဗီဒီယိုတွေကတော့ရိုက်ဖြစ်နေတယ်။မင်းသားတက်တွေနေမင်းသားတွေနဲ့ရိုက်ဖြစ်နေတယ်လို့မိုးပြေပြေမောင်ကဆိုပါတယ်ရှင်။ဆက်လက်ပြီးတော့လုံခြုံရေးကအဓိကဖြစ်တာကြောင့်မတင်သင့်တာတွေမတင်နဲ့လို့ပြောလာတဲ့ဆိုတော့ဆော့ခရစ်မူလာအကြောင်းကိုတင်ဆက်ပေးကြပါမယ်။ကရင်တိုင်းရင်းသားလေဆော့ခရစ်မူလာကတော့သူ့ရဲ့ချစ်ပရိသတ်တွေနဲ့အတူပြည်သူတွေကိုသတိပေးမေတ္တာရက်ခံစကားပြောလိုက်တာပါ။လူကားတဲ့ရပိုင်းလောက်ကသူ့ရဲ့မိခင်ဖြစ်သူကိုလွမ်းတော့တာကြောင့်အမေသားဆိုတဲ့တခြင်းတစ်ခုကိုတည်ဆိုပြီးအွန်လိုင်းပေါ်တင်ခင်ပါသေးတယ်။သူ့ရဲ့တခြင်းဟာပရိသတ်တွေအတွက်အကြိုက်တွင်းစီခဲ့ပြီးပြန်လည်မျှဝေသူများစွာရှိခဲ့ပါတယ်။ဒီကနေ့မှလည်းပြည်သူတွေကိုမေတ္တာရက်ခံစာလေးဆောင်ကြည့်တာခဲ့ပါတယ်။ဆော်ရမူလာဟာခက်ခဲကြမ်းတမ်းနဲ့လွတ်မြောက်နေပြီးမှရရှိတာဝန်ထမ်းဆောင်နေတဲ့အမှုပညာရှင်တဦးဖြစ်ပါတယ်။ဇပက်အရှိလေးနဲ့ပြည်သက်ချစ်ခင်အားပေးမှုတွေကိုရရှိထားတဲ့မူလာကိုတော့အားလုံးကချစ်ခင်နေကြတာပါ။ပကြသေးခင်နိုင်ပိုင်းလောက်ကမူလာဟာအရေးကြီးတဲ့အကြောင်းအရာတစ်ခုကိုမေတ္တာရက်ခံထားတာတွေ့ရပါတယ်။ဒါကတော့မတင်သင့်တာမတင်နဲ့လို့ပြောလို့လည်းမရ။လုံချုံရေးကအဓိကမလို့ဖင်မယားနဲ့ပြောလည်းမရ။မတင်ခင်စဉ်းစားမလုပ်ခင်စဉ်းစား။တည်ရခွင့်နဲ့ဖြစ်နေတာမဟုတ်ဘူး။ဆရာကလည်းမပြောဘူး။အရာကိုညင်ခြင်းနဲ့တထောင်တနီယာကပါဝင်ခြင်းနဲ့ဆိုရင်လူလူသည်ပြောစကားကိုနားထောင်ရှင်မနေနဲ့နှလက်ဘိန်းတော့နေရဲ့လို့မူလာဟာသူ့ရဲ့လူမှုကွန်ရက်ဆာမျက်နှာပေါ်မှာရေးသားထားတဲ့သတင်းကိုပရိသတ်တွေသိအောင်ပြန်လည်ဖော်ပြပေးလိုက်ပါတယ်။ဆိုတော့မူလာတောင်းဆိုထားတဲ့စကားကိုသတိထားဆင်ခြင်ကြပါအောင်နော်ဆက်လက်ပြီးတော့မင်းသားတောင်းနဲ့တွဲပြီးရိုက်ကူးထားတဲ့တော်လန်ရေးဆိုဒီမှာစကားလေးနဲ့ရိုက်ကွဲပုံရိပ်တွေကိုခြားပြလာတဲ့မင်းသမီးမြန်နွေးချောင်းကိုတင်ဆက်ပေးကြပါမယ်အရင်တော့ဆိုရင်ရရတဲ့ movie series လေးတွေရဲ့ character poster တွေတင်ခဲ့ရတာအမို့တနည်းကြောင့်ကာလအတွင်းတော်လန်ရေးကလွဲပြီးအမှုပညာလှုပ်ရှားမှုမရှိတော့လို့ကာရက်တာပိုစတာပြန်မထွက်နိုင်တော့ဘူးထင်ခဲ့တာထွက်လာတော့လေတော်လန်ရေးရှဲပေါ်ဆင်းမှုကာရက်တာတစ်ခုအနေနဲ့ဆိုတော့ပိုရောင်းဂုံယူစွာနဲ့တင်ပြစီပွဲဆိုပြီးတော့ရေးသားလာနေတာပဲဖြစ်ပါလေရှင်။ဆက်လက်ပြီးတော့နိုင်ငံရခြားမှာတငယ်ချင်းနဲ့အပြင်သွားတာတော့ចောင်းစာအုပ်ကိုကင်ပြီးတော့စာချက်မပြတ်တဲ့နေချင်းရှုံးလက်ចောင်းကိုတင်ဆက်ပေးကြပါမယ်။ MRTV ကိုရုပ်တံဇလန်းတွေကနေတက်စေအမှုပညာလမ်းမပေါ်ရှောင်းလန်းလာခဲ့တဲ့သူကတော့နေချင်းရှုံးလက်ဖြစ်ပါတယ်။ဗကံမြို့သူဇလန်းတွေကနေတက်စေနာမည်ကြီးလာခဲ့တဲ့နေချင်းကတော့ချစ်ဖို့ကောင်းတဲ့မျက်နှာနဲ့အပြုံးချွတ်ချွတ်တွေကြောင့်ပရိသတ်တရဲ့ချစ်တွေကိုသိမ့်ပိုက်ထားသူဖြစ်ပါတယ်။
မြစီလေးကတော့လက်ရှိမှာလူပညာလူတွေကိုရန်နာထားပြီးကိုရီးယားကိုရောက်ရှိနေတာပဲဖြစ်ပါတယ်။နိုင်ငံခြားမှာတောင်းတရင်နဲ့စားသောက်ဆိုင်ဒီဇိုင်းမှာစပွဲတို့အဖြစ်နဲ့ပတ်တိုင်ဝယ်လောက်ကပညာသင်ယူနေတာလည်းဖြစ်ပါတယ်။အမြဲပညာနဲ့ပတ်သက်ရင်ကြိုးစားလေ့လာနေတဲ့နေဂျီကတော့မနေ့ကသူ့ရဲ့တငယ်ချင်းတွေကအတင်းခုတ်လို့နိုင်အောင်ထွက်ရင်တစ်ဖက်မှာလည်းရောင်းနေတဲ့နေရာမှာလေ့လာဖို့အပြင်သွားတာတောင်ကျောင်းစာအုပ်ကိုယူသွားတာဖြစ်ပါတယ်။လမ်းပြတက်တိုင်အောင်မှာတော့ထိုင်ပြီးတော့စာရင်းလုံးနေတဲ့ချစ်ဖို့ကောင်းတဲ့နေဂျီရဲ့ပုံရိပ်လေးတွေကိုတင်ဆက်ပေးလိုက်ပါရစေ။ဆက်လက်ပြီးတော့တချို့လူတွေချမ်းသာလာရင်လည်းစုတ်တီးစုတ်ပြတ်နေလေပဲဆိုတဲ့မင်းသမီးခွန်စစ်နေဂျီချောင်းကိုတင်ဆက်ပေးကြပါမယ်။တစ်ခေတ်တခါကနာမည်ကြီးခဲ့တဲ့မင်းသမီးတစ်လက်ဖြစ်တဲ့ခွန်စစ်နေဂျီကိုတော့အားလုံးပဲသိကြမယ်လို့ထင်ပါတယ်။သူ့ရဲ့လက်ဦးဆရာကတော့ကွယ်လွန်သွားပြီဖြစ်တဲ့ရုပ်ရှင်မင်းသားကြီးထက်စင်အကယ်ဒမီဦးကျော်ဟင်းပဲဖြစ်ပါတယ်။ခွန်စစ်နေဂျီကတော့မင်းသားကျော်သူထူးဆန်တဲ့သူဗီဒီယိုဆက်ကားပေါင်းများစွာတွဲဖက်ရိုက်ကူးထားပြီးပရိသတ်တင်ကြအောင်မြင်ခဲ့မှုဖြစ်ပါတယ်။သူမဟာတရုတ်ဆောင်တဲ့အပြင်ရုပ်ရှင်ထုတ်လုပ်ရေးကိုပါတွဲဖက်လုပ်ကိုင်ပြီးတော့တရုတ်ဆောင်တင်တွေကိုလည်းလက်တွဲခွန်ယူတက်ပါသေးတယ်။ခွန်စစ်နေဂျီကတော့လက်ရှိမှာနယူးယောက်မှာနေထိုင်နေရရှိပြီးတော့အနုပညာလုပ်ငန်းတွေကိုမလောက်ကင်တော့ပဲသူမကိုတော့ချစ်တဲ့ပရိသတ်တွေကသတိရနေတာဖြစ်ပါတယ်။ဒါကြောင့်လဲခွန်စစ်ဟာသူရိုက်ခဲ့တဲ့ရုပ်ရှင်ဇာတ်ကားတွေကိုသူမရဲ့လူမှုကွန်ရက်ပေါ်ကနေတက်စင်ပရိသတ်တွေအတွက်ပြန်လည်မျှဝေထားတာတွေ့ရပါတယ်။သူမဟာဘဝရဲ့အနှစ်သာရနဲ့ပတ်သက်ပြီးပရိသတ်တွေကိုအခုလိုပြောပြရေးသားလာခဲ့ပါတယ်။ဘဝရဲ့အနှစ်သာရကပါလဲသင်ချာသိလာလေအပေါ်ရန်ပကာသနာတွေမလိုချင်တော့လေပဲအပေါ်ရန်ကြည့်ပြီးမှအပေါင်းအသင်းလုပ်ချင်ကြသူတွေအမြဲအလှယ်မိတတ်ကြတယ်။တခြားသူတွေချမ်းသာလေလေစုတ်တိစုတ်ပြတ်နေလေပဲတအချင်ချမ်းသာတဲ့သူတွေကခရယယိုလေးတွေရေပါချမ်းသာမှန်းတော့မသိကြဘူး။တာမန်အဝယ်စားနဲ့တာမန်အဆောင်ရောင်လောက်ပါပဲ။အထွန်တလူကြောဝါနေတာမျိုးလည်းမတွေ့ရပါဘူး။လူတယောက်ကိုအမြင်နဲ့ထင်ကျင်းတယ်လို့ထင်ပြီးအစဉ်တန်းခွဲကြမယ်ဆိုရင်တော့ခင်မမီမှုဖြစ်တော့မယ်လို့သူမရဲ့လူမှုကွန်ရက်မှာရေးသားထားတာတွေ့ရပါတယ်။ဆက်လက်ပြီးတော့အပြစ်ပြောစရာမရှိတဲ့ခန္ဓာကိုယ်ကိုပိုင်ဆိုင်ထားပြီးဆွဲဆောင်မှုရှိရှိ post တွေပေးနေတဲ့သင်္ဆာကြောင်ကိုတင်ဆက်ပေးကြပါမယ်။ကျွလက်တက်ရတဲ့အမိုက်စားကော်လုံကြောင့်ပိုးရိသားတွေရဲ့တခဲနဲ့ဝင်းရအားပေးတာကိုခံရတာကတော့ပြောဆောင်မင်းသမီးကျော်သင်္ဆာဝင်းကျော်ဖြစ်ပါတယ်။သူမဟာလွန်ခဲ့တဲ့ဆယ်စုနှစ်ကျော်ကလေးကရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားတွေမှာပါဝင်ရှယ်ကိုတင်ဆောင်ခဲ့ပြီးပရိသတ်တွေလက်ခံအားပေးကြတဲ့ပြည်သူချင်းမင်းမီတလက်ဖြစ်ပါတယ်။တင်ဆာဟာလက်တလုံးမှာအနုပညာလှုပ်ရှားမှုတွေမရှိသေးပေမဲ့အိမ်မှာနေပြီးတော့အနာယူပန်ဖြစ်နေတာဖြစ်ပါတယ်။အိမ်မှာနေရင်လည်းအားစားနေခြင်းကံတွေကိုမပြတ်မကွက်လုံဆောင်နေရတယ်ဖြစ်ပါတယ်။သူမရဲ့လှုပ်ရှားမှုတိုင်းကိုဝေမျှပေးရမှာအခုတစ်ခါမှလည်းတင်ဆာကသူ့ရဲ့ Facebook Story မှာဗီဒီယိုလေးတစ်ခုတင်ထားတာဖြစ်ပါတယ်။ဒါကတော့အပြစ်ပြောစရာမရှိတဲ့ခန္ဓာကိုယ်ကိုပိုင်ဆိုင်ထားပြီးဆွဲဆောင်မှုရှိရှိ post ပေးနေတဲ့တင်ဆာဝင်းကျော်ရဲ့အမိုက်စားဗီဒီယိုလေးဖြစ်ပါတယ်။ဗီဒီယိုထဲမှာကိုလုံးလေးကလည်းနီကလစ်ချင်းတောင်ငေးမောရလာအောင်ကိုမိမိုက်နေတာလေးတွေ့ပါတယ်ရှင်။ဆက်လက်ပြီးတော့နှစ်ခါပြန်ငေးမောရလာအောင်မိမိုက်နေတဲ့နန်းကင်စရာအကြောင်းကိုတင်ဆက်ပေးကြပါမယ်။အခုမှဆိုရင်လည်းနန်းကင်စရာကနိုင်ငံကျော်အစိုးရဆိုင်းဆိုင်းရဲ့တင်ချင်းနဲ့အမိုက်စားစောင့်စားထားတာတွေ့ရပါတယ်။ဒါကတော့ကိုခနာကောင်ချောင်းအနာတွေကိုပေါ်နေစေတဲ့မြန်မာဝင်းစုံနဲ့လောက်ရလွန်နေပြီးတချင်းလေးအတိုင်းဟန်ချဲညီညီစောင့်စားထားတာဖြစ်ပါတယ်။အဲ့ဒီဗီဒီယိုဖိုင်ကြီးကလည်းပရိသတ်တွေရဲ့ကြားမှာရေးပန်းစားနေတာဖြစ်ပါတယ်ရှင်။တူနိုင်မမီနဲ့သူမရဲ့ကောက်ချောင်းအလှတွေကိုမြန်မာဝစ်စုံလေးဝေပြီးပြသလိုက်တာပါမစ္စတာယောက်မှရှိတဲ့အရေးချင်းတွေနဲ့ပြည်စုံပြီးလှရက်လွန်သူမလို့ပရိသတ်ပရိသတ်တွေရဲ့တခဲနဲ့ဝန်ရံအားပေးမှုရရှိထားသူမှာနန်းကင်စီယာကသူမရဲ့ပရိသတ်တွေအတွက်အမြဲလှနေအောင်ပြင်ဆင်နေတဲ့သူတွေဖြစ်ပါတယ်နန်းကင်စီယာဟာလက်ရှိမှာအနုပညာလှူရှားမှုတွေကိုခေတ္တရန်နာထားပြီးကိုယ်ပိုင်စီးပွားရေးလုပ်ငန်းကိုဦးစီးလုပ်ကိုင်နေတာဖြစ်ပါတယ်မိကလေးတယောက်ဖြစ်ပေမဲ့အဖက်ဖက်ကပြည်စုံလို့လည်းသူမရဲ့အရေးချင်းတွေကတော့အမ်ခံပါပဲ